ားလုံးပဲမင်္ဂလာပါကျွန်တော်တို့ဝမ်းကြီးအဆွေရနေပြီးတော့ပြန်လည်ကြိုဆိုပါရစေဒီနေ့ကျွန်တော်တို့အင်းစိတ်မျိုးနဲ့ဆဝိုင်းကုန်းပေါ့နော်ကျွန်တော်နန်းနာကုန်းမှာရှိတဲ့စပိန်ဝင်ကိုသွားနေတာဖြစ်ပါတယ်အဲစပိန်ဝင်မှာကျွန်တော်တို့ဒီကုဆကန်ဟန်စပိန်ပစ္စည်းရှိတယ်နောက်ကစပိန်နဲ့ပတ်သက်တဲ့ဘာနိုင်ကြမလဲဘာနိုင်A few moments later. Spain, Lulu. ဆိုင်နေပါလက်လီလက်ကားဆိုင်နေဖြစ်ပါတယ်အဲဒီကစပိန်နဲ့ဖြစ်ပါတယ်ဒါတော့ဟောဒီနေ့စနေနေ့လူကြနေပါကားလည်းကြာတယ်လူတွေလည်းကြာတယ်ရောက်ပါပြီဒါကြောင့်စပိန်အတွင်းမှာစပိန်ဝင်းပေါ့နော်ဟိုနည်းနည်းရှောက်ပြီးတော့ဆက်စုမယ်အဲဒါကကျွန်တော်တို့ဒီမှာဘိုက်ဆိုင်စားတဲ့ကျင်းဆိုင်ပါစားလို့ကောင်းတယ်စေသက်တာဟိုရှေ့ဥတော်တဲ့ကျွန်တော်ဒီရှေ့ကြတဲ့စပိန်အတွင်းနေဆိုင်နေချင်းသွားကြည့်မယ်ဘက်ကတော့ဒါကျွန်တော်တို့ accessory ရောင်းတဲ့ဆိုင်မှာလူရိုးကောင်းလို့ပေါ့ဆိုတာနာမည်ကြီးဆိုင်နေတယ်ပေါ့နော်ဝင်နေပါကျွန်တော်အခုဒီတန်းမှာကျွန်တော်တို့ပေါ့နော်နာမည်ကြီးဆုံးဆိုင်ကတော့ဒီပါလေဒီပန်းရှင်ရှိမရှိတော့မသိဘူးပေါ့နော်ဒါကလည်းဝေးဆိုင်ဖြစ်ပါတယ်ထမင်းစားနေတယ်။ဟုတ်စားကြပါအောင်လည်းပြောလို့နည်းပါဧည့်တယ်။အားကျွန်တော်ဒီစားရဲ့ပိုင်ရှင်ကိုလည်းဝေးဖြစ်ပါလေဒါအစကမ်းမိပြီကျွန်တော်ဒါကတော့စပိန်သမားဘုရားပေါ့နော်စားတာ။အားဒါကတော့ကျွန်တော်တို့စပိန်ဆိုင်နေတဲ့နောက်မှာကျွန်တော်စပိန်မျိုးပေါ့နော်ထောသက်ရောင်းတန်းရဖို့အတွက်ကိုဒါကျွန်တော်လဲအော်ဒါကြီးအတွက်ကိုကျွန်တော်ဒါလုပ်ပေးနေတာဖြစ်ပါလေ။ရဲသုံးပါရဲသုံးပါ။အားဒါကတော့ကိုမောင်သိန်းဆိုင်ပေါ့နော်ကျွန်တော်ဒါဆာဒီဒီအများတော်အများဆုံးရောင်းတဲ့ဆိုင်ပါ။နောက်တစ်ခါကျွန်တော်တို့တန်တဲ့ဆိုင်တစ်ဆိုင်ရှိပါတယ်9 star ပါ9 star ဆိုင်ပါလေဝယ်လို့ကောင်းတယ်ပေါ့နော်ကျွန်တော်ခုဆိုင်ဆိုင်ပါ့မယ်ဆိုင်ဆိုင်ပါဆိုင်ပါဟာတာတော့ပါပါရုပ်ရှင်နဲ့ဗီဒီယိုသိဥပါ့။ဒါ live by la mu ni la mi de bu ။ကိုကျော်ကျော်စုမှုနဲ့ပေါင်းပြီးတော့ကိုကျော်စုမှုနဲ့ပေါင်းပြီးတော့မှုနေတာ။ပေါင်းမှာဒီမှာဒီမှာကိုကျော်စုမှုတွေကပြင်းပြီးတော့။ဒါအသားဖြစ်ပြီးတော့နော်။အာမကောတော့ဒီနေ့တနေ့လုံးထင်းချင်းပဲလူရှာနေတာတော်ပဲ။ဆိုင်ဆိုင်ကကျွန်တော်တို့စကန်ပစ္စည်းတွေရတယ်။ mountain ပစ္စည်းတွေ road bike တွေကျွန်တော်တို့ပစ္စည်းတွေအများကြီးထွက်တာပေါ့နော်။ကားပေါ်နေဘုရားတော်ဆိုင်လေးကအရင်ကတော့မခံတာပါဒါပေမဲ့ပစ္စည်းစုံရှိတယ်ဘာတည်းနေတာကိုဆိုင်ပါဟောတာရင်ဘာနေကောင်းလဲ
ကိုရောက်ရှိနေတာတော့ဒါကိုချိုလေးရဲ့ဆိုင်တော့ဟေးဟဲ့ကွာကိုချိုရောတက်ဖို့ကြောက်တယ်အဲ့ဒါ9000အဲ့9000တော့ဘယ်လို9000တော့ဟေး9000လားအားလုံးပဲကျွန်တော်ခုတာလိုက်ပြခဲ့တဲ့ဆိုင်းနေနေရာတွေကကျွန်တော်စော်ဝါးကြီးကိုကျွန်တော်အင်းစိန်မြို့နယ်ဒါနန္တာကုန်းမှာရှိတဲ့စပွင်းဆိုင်တွေဖြစ်ပါတယ်အဲ့တော့စပွင်းဆိုင်တွေကတော့ကျွန်တော်အများကြီးပေါ့ဗျာကျွန်တော်တို့ဗာစီတွေရောင်းတဲ့ဆိုင်တွေရှိတယ်ကလေးစီရောင်းတဲ့ဆိုင်တွေရှိတယ်နောက်ကမောင်လေးရောင်းတဲ့ဆိုင်တွေရှိတယ်အမျိုးမျိုးပါအဲ့တော့မိမိတို့စိတ်ကြိုက်ကိုတို့ကိုယ်တိုင်ကိုကြလာရောက်ပြီးတော့အဲ့လိုမျိုးစိတ်ကြိုက်ဝယ်ယူလို့ရပါတယ်ဒီနေရာမှာအများကြီးပါရွေးချယ်စရာတွေအများကြီးပါတနင်္ဂနွေနေ့စိုက်ပိတ်ပါတယ်ကျွန်တော်တို့ဝင်းနေလည်းပိတ်ပါတယ်ကျွန်တော်ဒီနန္တာကုန်းကအဲ့တော့ကျွန်တော်ဒီဗီဒီယိုကိုကျွန်တော်ဒီမှာပဲခေတ္တကဏ္ဍရန်နာပါမယ်ခင်ဗျာကျေးဇူးတင်ပါတယ်